ကဲအားလုံးပဲမင်္ဂလာပါကျွန်တော်လည်းထုံးစံနဲ့ကျွန်တော်ပဲဖြစ်ပါတယ်ဒီနေ့တော့ reaction ဆိုတာထပ်ပေါ့နော်ကျွန်တော်ဒီ topic လေးတစ်ခုခုကိုပြုဆွေးနွေးကြမှာဖြစ်ပါတယ်အဲ့ဒါတော့ဗာလဲဆိုတော့အခုလက်တလောပေါ့နော်ဒီ TikTok ပေါ်လာတာနဲ့အမြခေစားလာတာနဲ့အမြကျွန်တော်တို့အဲလူတွေအပြင်ပေါ့နော်ဦးစင်းတွေလည်းဆော့လာကြတာပေါ့နော်ဒါဒီလိုမျိုးဆော့ခြင်းကကျွန်တော်တို့သာသနာအတွက်ဗာဖြစ်တယ်ညာပြေတော့ဒါပွဲရှာတာမဟုတ်ဘူးနော်ပွဲရှာတာမဟုတ်ဘူးဒါခင်ဗျားကဗုဒ္ဓဘာသာဝင်တယောက်ဆိုရင်တော့တည်ထားသင့်တယ်လို့ထင်တယ်ပြီးတော့မြန်မာနိုင်ငံကဒီဗုဒ္ဓဘာသာထွန်းကားတဲ့နိုင်ငံလေဒါဒီထဲမှာတော့တခြားသောဒီခရစ်ယာန်တို့မွတ်စလင်ဘာညာတရကားပေါ့နော်ဒါဒီဘာသာတွေလည်းရှိပါတယ်ဒါဒီဘာသာဝင်နေမယ်ဆိုရင်လည်းဒါလေးကဗဟုသုတရမယ်လို့ထင်ပါတယ်ဒီနေ့တော့အဲ့ဒါလေးကိုကျွန်တော်ဇောင်းပေးပြီးတော့အဲ့ဒီ topic လေးကိုကျွန်တော်တို့အတူတူနားထောင်ပါပေါ့နော်ဟိုကျွန်တော်ပြန်ပြောပြမှာမဟုတ်ဘူးရှိပြီးသားဗီဒီယိုလေးတစ်ပုဒ်ကိုကျွန်တော်ဗဟုသုတရောက်ကျွန်တော်အတူတူကြည့်မှဖြစ်ပါတယ်ရည်စရာတော့ထိပ်ပိုင်းနဲ့နောက်ပိုင်းပါတယ်အလေမှာအဲ့ဒါလေးကျွန်တော်ညှက်ထည့်ပေးရတယ်ဗီဒီယိုက3မိုင်းလောက်ပဲပါမယ်ထင်တယ်။ကြံတဲ့ဖျားလေးပါးတွေကျွန်တော်ဒီနေ့သိမ့်မထည့်တာဘူးဆိုတော့အလုံးမဲ့ထုံးစံအတိုင်းတက်တော့ဆော့လိုက်ကြရအောင်ပါ။ Okay ကျွန်တော်ဘာကောမှမစခင်မှာဘာနဲ့မှဆက်မှာမဟုတ်ပါဘူး။မဟုတ်နောက်တာနောက်တာ။ဒါဖုန်းကြီးတက်တော့ဆော့တာမဆော့တာဘာညာတရကအဲ့ဒါကိုခဏထားပြီးတော့ကျွန်တော်တို့ Red Lock မှာလုံးဝကော့ကြော်စော်လင်းကြော်စော်လင်းကြော်စော်လင်းကျွန်တော်ကရခိုင်ပြည်သွားပြီးတော့ကြော်စော်လင်းတချင်းလေးကျွန်တော်နားထောင်လိုက်ကြရအောင်ပါ။ဒီဟာကို lyrics ပြန်ထိုးပေးထားတဲ့လူကိုတော်တော်လေးကျေးဇူးတင်ပါတယ်ကျွန်တော်တို့နားထောင်တာတော်တော်လေးကြာပါပြီလွန်ခဲ့တဲ့ဟို90 quantity တွေကအဲ့ထဲကဘာတီဆိုမှမသိကျွန်တော်တို့သိရတော့ကြော်စော်လင်းမသိတယ်ဒါဘလူး lyrics ပြန်ထိုးပေးထားလဲတော့မသိပါဘူးဆိုတော့အောင်မြင်ပြီးတဲ့နောက်ပိုင်းကျွန်တော်ဒီလိုတချင်းတွေပဲနားထောင်ဖြစ်ပါတော့တယ်ဟောလေးညင်းတောင်ဟောလေးညင်းတောင်အထက်ရွာနဲ့ထင်တယ်Come on.အဲ့ကကြောင်းလို့ပြန်တရားလည်းပြန်လို့ပေါ်ပြန်လို့နေရတဲ့ချိန်လေးကတော့ဘာလို့ဒီအင်္ဂါလာရောဒီတိတ်လိုက်ရောဒီကမ္ဘာကရိုနေတဲ့ချိန်ရောဒီနေတော့တဲ့တော်ဆုံးလို့ခေါ်ဝေးပြီးတော်ဆုံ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 းဒီချိန်ရောဒီနေတော့တဲ့ဒီနေ့မြေရဲ့တန်လန်ပင်စလေးချောက်ပိုင်ပိုင်ပြီးပိုင်ပြီးညောင်ညောင်တော်ဆုံးဟာလင်းညင်းတောင်နဲ့လင်းညင်းတောင်နဲ့ကြော်စောလင်းတေးဆိုကြော်စောလင်းဟာအာရိုင်းနေရလန်ထွက်နေနော်Okay ကျွန်တော်လာပါပြီကျွန်တော်ဒီနေ့ရည်စရာမဟုတ်တဲ့ topic တွေကျွန်တော်တို့အတူနားထောင်မှာဖြစ်ပါတယ်ဒါဒီ page ကဗီဒီယိုကိုပြန်ကြည့်မှဖြစ်ပါတယ်နာမည်ရတဲ့စာရိုက်တာပညာတွေလည်းစုံနေပါပြီကျွန်တော်ထားတော့အဲဒီ page ကတင်ထားတဲ့ဟာလေးပေါ့နော်ယဟန်နေ TikTok ဆိုတာအပြစ်ဖြစ်ပါသလားဒီဘက်ကဆရာတော်တပားရေဒီဘက်ကဆရာတော်ရေဒါတော့နာမည်ကြီးပေါ့နော်ဒါတော့နာမည်ကြီးဘုန်းကြီးပေါ့အားလုံးလည်းသိမဲ့ထင်ပါတယ်ကျွန်တော်ဆိုလိုချင်တာကိုလည်းသိမဲ့ထင်ပါတယ်အဲတခြားသောပွဲရှာတာတွေဘာတွေမဟုတ်ပါဘူးကျွန်တော်ဆဲဖုန်းကြီးတွေ TikTok ဆော့တာနဲ့ပတ်သက်ပြီးတော့အကျိုးဖြစ်သလားအပြစ်ဖြစ်သလားဗောနော်ဒါလေးအတူတူကြည့်မှဖြစ်ပါလိမ့်ဘာလို့လဲဆိုတော့ဒီထဲမှာလူငယ်တွေများလို့လေဒါလေးတွေလည်းရည်စရာလေးတွေကြားထဲမှာကြီးတင်တယ်လို့ထင်တယ်ကြီးကျင်လဲကြီးကွာမကြီးကျင်လဲကြီးနော်ငိုကြိုပြီးပြောချင်တာလေဒီဆရာတော်ကတတ်တယ်နော်ဒီဘက်ဆရာတော်ကတတ်တယ်ကျွန်တော်ဆိုလိုတာသဘောပေါက်ပါလေကျွန်တော်ပြောဖို့ကြတော့အဆင်မပြေလို့လေနော်သိမယ်ထင်ပါတယ်ကျွန်တော်ဆိုလိုတာကိုနော်ဆရာတော်ဗျာဒါ TikTok သုံးနေအောင်တိပါရဗျာဟမ်ဆရာတော် TikTok သုံးနေအောင်ဗျာ TikTok TikTok ပါ TikTok ဗျာဝေးရှာတာမဟုတ်ဘူးเนาะဒီအောင်နေကြည့်တာကိုယ်ကိစ္စကိုလုံးပါသူကိစ္စသူလုံးပါဟုတ်လားကိုယ့်ရဲ့အားနေချက်ရှိသလိုကိုယ့်ရဲ့အာတာချက်ရှိသလိုသူများတွေမှလည်းအားနေချက်အာတာချက်ရှိတယ်လေဟုတ်ပလန်တမတမီဟုတ်လားဘာပြောချင်တာတော့သူများကိုကောင်းစီချင်တာလားသူများကိုအပြစ်ပြောချင်တာလားကိုကိုကောင်းအောင်မေးချင်တာလားကိုကိုအပြစ်ပြန်ပြီးတော့ကြည့်စပြန်ဖြေပြန်ပြီးတော့ဆန်းစစ်ချင်တာပါအေးကိုအကြောင်းကိုပြောဟုတ်ပြီအဲ့တော့ဒီခါကျတော့ဒီနေ့ခေတ်ဟိုရဟန်းတန်ကားတို့တွေကဒါကျင့်ဝတ်နဲ့မီတော့ဘူးလို့တပည့်တော်ကထင်မိပါတယ်ခင်ဗျဘုရားလက်ထက်ကကွန်ပျူတာမရှိဘူးနော်ဟုတ်ပလား Facebook မရှိဘူးအဲ့တပည့်ပြောတဲ့ဟာဘုံမလဲနားမလဲဘူး
ဟုတ်လားတမီးတပုံနေတရိုက်ပြတင်ဘုံကြီးရပေါ့ရှင်ဗျာကျွန်တော်ထင်တာလေဒီတကြံမှာတော်တော်လေးဆိုးရတယ်နဲ့ထင်တယ်ဗျအဲဒီတကြံရောက်တော့ဒုံလဘလာဟိုကဘာလဲဒီဒုံလဘလို့ခေါ်မလားတော်တော်များများဝေးကြတယ်ဒီအဲ့ဒီမှာပြဿနာဆတယ်ထင်တယ်ဒါမဲ့ဒီဗီဒီယိုကအဲ့ဒီတကြံမတိုင်ခင်နေရဟိုးထဲရပါနော်ဒါကြုံကြိုက်လို့ပေါ့ဆိုတော့โอเคตะมี้ตะมี้โกไรพุ่งนี้วุพูดล่ะไม่ไล่ล่ะพุ่งนี้นี่ตดๆซอดาบาปิสิเลยซอดาอะล่ะอุ๊ยเนี่ยแหละไม่ติดหรอกมีแต่ตดๆซอดาไม่รู้หาเลยปอนเนาะมีแล้วตดๆซอดาก็อุ๊ยสนุตะชิ้นนี่บาเลยแบ็คกราวด์ปาเลยพอเผอเลยปอนเนาะส่วนแรกก็จะนิสสกีตานครบาเลยเนาะนิสสกีตาตีละฤโจเป็ดเดอุ๊ยสนุตาตนาเผ็ดแต่อณีทาโกยောက်နိုင်เลยตดๆซอดาก็ลิลูกฤนี้เนี่ยพุ่งนี้เนี่ยอดูตดๆซอดาเลยไม่รู้ตื่นปูปออุ๊ยนมูนาเล็กตะคู่เปาะปะมั้ยกว่าเลยเนาะกว่าเลยเนาะสัพพยาละแต่ตรงกะโหกีตากิริสนะปุ้มมาสร้าเลยกีตากิริสนะปุ้มมาไอ้ดิยะหันดอฤရှိတယ်ไอ้ดิยะหันดอฤกะบาหลุดตะเลยဆိုတဲ့ခါကျတော့လူတွေကိုခေါ်ပြီးတော့เจ้ามากะจ่าล่ะအမျိုးသမီးတွေကိုခေါ်กะจ่าခုံจ่าဘုံကြီးတွေကဘေးကလက်ခုပ်လက်ဝါးတွေတီးပြီးတခြင်းဆိုတယ်ဒကာမတွေကกะတယ်ဒကာကာနီးတွေတင်ပေးတယ်ကမုံကာနီးတွေတင်ပေးတယ်တခြင်းတွေဟိုဆိုပေးတယ်နော်ပြီးတခါဒကာဓမ္မတွေကတရှင်းဆိုတယ်ဘုန်းကြီးကကတယ်ပေါ့နော်အဲ့ဒီပုံစံနေဖြစ်နေတာအဲ့ဒီပုံစံနေဖြစ်နေတာဆိုတော့အဲ့မှာဟိုသူတော်ကောင်းရဟန်းတော်တပါးကအဲ့ဒီမှာအဲ့ဒီရက်ကိုဆုံးခံကြွားတယ်ဆုံးခံကြွားတဲ့အခါမှာဒကာဓမ္မတွေကအဲ့ဒီသူတော်ကောင်းရဟန်းကိုဆုံးလောင်းမကောင်းပဲမသိဘူးသူတို့နဲ့အတူတူစော့ကခုံနေတဲ့ဘုန်းကြီးကိုပဲသူတို့ကဆုံးလောင်းခြင်းတာသူတို့ကလေတကယ်ကိုအင်ဒြေတိတ်ခါနဲ့ပြည့်စုံတဲ့ရဟန်းကိုဆုံးမလောင်းခြင်းတော့အဲ့ဒါတာတနာကွယ်သွားတာနော်တာတနာကွယ်ဟိုဂျားပြည့်ပြောနေတာလीအခုနောက်ပိုင်းလဲအဲ့လိုပေါ့ခိုင်းကနာ ड़ी နာမည်ကြီးတဲ့ဘုံကြီးကိုပဲစွန့်လောင်းတာတို့ဒီဝှထုံငွေကတ်တာတို့ပါတော်တော်များများအပြင်မှာရှိတယ်ပြောရမယ်ဆိုရင်ဘယ်လိုလဲဆိုတော့အဲရွှေတွေအတုံးလိုက်အတင်းနေတဲ့ဖြစ်နေတဲ့ဖျားတွေကိုပဲရွှေသင်္ကန်းကတ်မှာကုသိုလ်ရတယ်လို့ထင်နေကြတာလीဆိုတော့အဲကျွန်တော်ကတော့ဒီဘက် site ကနည်းနည်းလေးခေါ်ကြကြ site ကဟောတာအဲ့တော့အဲ့ရဟန်းကိုစွန့်လောင်းမလို့မရှိဘူးမရှိတော့တခါကြီးတယောက်ကပြောတယ်အရှင်ဘုရားဆုံးရပြီလားဆိုတော့ရဘူးတခါကြီးတဲ့အရှင်ဘုရားဆုံးခံမနေနဲ့တဲ့ဒီယောမှာအရှင်ဘုရားကိုဆုံးလောင်းမဲ့လူမရှိဘူးတဲ့အဲ့ဒါနဲ့အဲ့တခါကြီးကအဲ့ဒီတန်ခါကိုဆုံးလောင်းပြီးတော့မြတ်စွာဘုရားကိုချောက်ခိုင်းလိုက်အရှင်ဘုရားတဲ့မြတ်စွာဘုရားကိုချောက်ပေးပါတဲ့ဒီအရက်ဒီဒေတာမှာဘုန်းကြီးနဲ့တခါတခါမတွေကဟောဒီလိုကကြခုံကြသီဆိုနေကြပါတယ်ဗျာအဲ့တော့တန်ခါခေါင်းတွေအပေါ်မှာကြည်ညိုတဲ့စိတ်တွေလည်းမရှိတော့ပါဘူးတဲ့သာသနာကွဲနေပါပြီတဲ့ဒီဒေသမှာသာသနာကွဲနေပါပြီတဲ့ဒါကြောင့်ဒီသာသနာဒီအရက်ဒီဒေသမှာသာသနာထွန်းကောင်းအောင်မြတ်စွာဘုရားကိုချောက်ပေးပါလို့အဲ့ဒီတခါကြီးကချောက်ခိုင်းလိုက်တယ်တော်သေးတော့သူတယောက်လောက်ရှိအဲ့တော့အဲ့ဒီဘုန်းကြီးကလည်းမြတ်စွာဘုရားကိုချောက်ပြတော့မြတ်စွာဘုရားကဘာလုပ်တယ်လဲဆိုတော့အဲ့ဒီဘုန်းကြီးတွေအကုန်လုံးမောင်းထုတ်ခိုင်းတာအဲ့ဒီယွာမှာမနေရအောင်ကမ္မဝါစာဖတ်ပြီးတော့ကိုမောင်းထုတ်တာယနေ့ဦးဇင်းတို့မြန်မာနိုင်ငံမှာဟိုတကြံတွင်းကြလို့ရှိရင်ကမ္မဝါစာဖတ်တယ်ဘပ္ပဇနီယကမ္မဝါစာဆိုတာအန်ဒရကင်းကမ္မဝါစာဖတ်တယ်တကယ်တော့အဲ့ဒီအန်ဒရကင်းကမ္မဝါစာကတစီတွေကိုဘာတွေမောင်းထုတ်တဲ့ကမ္မဝါစာမဟုတ်ဘူးဟိုဖုန်ကြီးတွေကိုမောင်းထုတ်တဲ့ကမ္မဝါစာတကယ်တကယ်အရင်ခံကလေ။ဩကျွန်တော်လည်းအခုမှအဲ့ဒါသိတယ်။မြန်ဆန်တရနေဆိုရင်ကမ္မဝါစာဘာညာဖတ်ကြတယ်လေ။ဩဖုန်ကြီးတွေကိုနှင်တာလား။ကျွန်တော်မသိဒီတရသက်စီဘာညာတရကောင်နှင်နေတယ်လို့။မကောင်းတဲ့ဖုန်ကြီးတွေကိုမောင်းထုတ်တဲ့ကမ္မဝါစာ။အဲ့လိုသချင်းတွေဆိုကြကကြခုံကြတဲ့ဖုန်ကြီးတွေကိုဒီဒီသားမှမနေနဲ့ဆိုပြီးမောင်းထုတ်တဲ့ကမ္မဝါစာ။ဆိုတော့အဲ့လိုဆိုလိုတာကပြောချင်တာကတက်တော့ဆော့တာကအမတ်တမတ်ကြည့်လိုက်မယ်ဆိုရင်ဘာမှအပြစ်မရှိဘူးလို့ထင်နေတာ။တကယ်တော့သာသနာဖြတ်လောက်တဲ့အနေထားတိကိုအပြစ်ရှိပါတယ်နော်။ဒါကြောင့်ဦးဇင်းတို့တက္ကရာကမတွေအနေနဲ့တက်တော့ဆော့တာကိုဘုန်းကြီးတွေတက်တော့ဆော့တာကိုအာမပေးသင့်ပါဘူး။ရဟန်းတော်တွေလည်းတက်တော့လူတွေနဲ့အတူတူမဆော့သင့်ပါဘူး။ဆင်ပြေနော်။ဒါတွေကဦးဇင်းတို့ဆင်ပြေတယ်နော်။တရားတရားကိုပြက်ပြားစေတဲ့ကိစ္စဖြစ်ပါတယ်။ဝီနီတီလာအားဖြင့်ဆိုရင်လည်းနိစ္စဂီတာတီလာအကျိုးဖြစ်ပါတယ်နော်။နိစ္စဂီတာတီလာကျိုးတယ်။နောက်သာသနာဖြတ်တဲ့အလုပ်လည်းဖြစ်တဲ့အတွက်ကြောင့်ဒါမလုပ်သင့်ပါဘူးနော်။ကျွန်တော်တို့ဘုန်းကြီးကတော့ကျွန်တော်ဂိမ်းပဲလိမ့်ဆော့ဂိမ်းပဲဆော့တာပါကျန်တာတော့ဘာမှမလုပ်ဘူးဟောဒါလေးကဘဟုတုတာပါကျွန်တော်ညကြည့်ပြီးတော့တော်တော်လေးဩငါးကောင်နေနဲ့အတူတူပြန်ကြည့်ရင်ကောင်းမယ်လို့ထင်လို့ကြည်တာပါဆိုတော့โอเคကျွန်တော်တော့ကမယ်တစ်ထက်ရခိုင်မှာလားမသိနောက်မှာကိုဝတ်တက်လဲတွေ့တယ်ဒီဘက်ကကိုညီမင်းခိုင်လဲတွေ့တယ်ဘောဒီဘက်ကဆိုတာဝိုင်းစုခိုင်တဲ့အစ်စ်တော့ဒီဘက်ကဆိုတာဝိုင်းစုခိုင်တဲ့သူကြီးပဲပလိမဲသူထိုင်ကနေတာတသက်မခေါ်ပြီးတော့ပဲကတာဆောင်းကိုကอ
ဘယ်ကောင်သွားပြဝေးလဲမသိမနင်တို့ကနို့လာတယ်ဟုတ်ဆက်ဒီနေ့ဗီဒီယိုဒီမှာနေပဲနားကျင်ပါတယ်ဒီနေ့ကတော့ကျွန်တော်သိပ်မရည်ကျင်တာလဲပါပါတယ်အဲညဗီဒီယိုလေးကြည့်ပြီးတော့အဲအဲ့ဒါကိုပဲအဓိကဇောင်းပေးပြီးတော့ကျွန်တော်တို့ကြည့်တာပါအဲအကုန်လုံးမဟုတ်တာတော့ဘဟုတုတ္တရတော့ရပါမယ်လို့လည်းထင်ပါတယ်ဆိုတော့အားလုံးပဲနောက်နေ့ညတက်တာပါ